မင်္ဂလာပါရှင်သတင်းစာဖတ်တဲ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့ဒီအစီအစဉ်ကိုတင်ဆက်ပေးသွားမယ့်မေတ္တာချမ်းပါကျွန်မခိုင်ပဲနေပါရှင်okay ဒါကတော့ဒီမနေ့ကဖြစ်သွားတဲ့ပေါ့နော်မင်္ဂလာရုံမြို့နယ်အတွင်းမှာဒီကျူးကျော်တွေကိုအင်အားသုံးပြီးဖယ်ရှားရဲဆိုတဲ့သတင်းလေးပါရှင်ဒါကတော့ဒီမနေ့ကဖြစ်သွားတဲ့ပေါ့နော်မင်္ဂလာရုံမြို့နယ်အတွင်းမှာဒီကျူးကျော်တွေကိုအင်အားသုံးပြီးဖယ်ရှားရဲဆိုတဲ့သတင်းကတော့ဒီချန်နယ်ရဲ့မျက်နှာဖုံးတိုင်းမှာဟောက်ဖြစ်နေတဲ့သတင်းတစ်ခုပါပဲနော်ဟုတ်ပါတယ်ဒီနောက်ထပ်ဒီသတင်
ဟုတ်ပါတယ်ဒါကတော့ညီမဒီနေ့တင်ထားတဲ့ဟာတွေမှာဒီစံတော်ချိန်ထဲမှာဆိုရင်လည်းဒီနေ့တင်ထားတဲ့တဲ့ရင်မင်းနဲ့ပုံနဲ့ထူးခြားချက်လေးတစ်ခုပေါ့နော်ဒီမနေ့ကမင်္ဂလာတော့မှာဒီကျူးကျော်တွေဖြတ်ခံရတဲ့ကိစ္စပါပဲသူကတော့ဒီမှာကောလာဟာလာလို့ဆိုပြီးပြောဆိုထားတာပါနော်ဒီမင်္ဂလာတော့ကျူးကျော်တဲတွေကိုတဲ့ရဲရင်အားလုံးရင်းနဲ့ဖြုတ်ဖြတ်တဲ့အချိန်မှာပေါ့နော်ဒီမိန
ဒီကျူးကျော်တွေဖယ်ရှားလိုက်တယ်ဆိုတာကလည်း ဒီတမနာယုံပေါ့နော်တမနာယုံဘက်ကပြောဆိုထားတာဒါမရှိဆိုပြောဆိုထားတာတော့နောက်အစိုးရအတွက်ကိုသူတို့ဒီပြဿနာမဖြစ်အောင်ဖယ်ရှားတယ်ဆိုပြီးပြောဆိုမှုတွေရှိတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒီပြောဆိုမှုတွေကလည်းဒါဝေဖန်စရာတခုလိုမျိုးဖြစ်နေရတယ်ရှိနေပါတယ်ဟုတ်ကဲ့နောက်တစ်အမှာတော့အိရအာပေါ့နော်အိရအာပေါ်ကြတော့မပြည့်မြတ်မှာပေါ့နော်ပြည့်မြတ်မှာဆာမျက်နှာလေးကနိုင်ငံသားယင်းနှိမ့
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ လုတ်သမားတွေရရှိတက်မြောက်ကမပြည်တွင်းကုန်ထုတ်ဆန်းစုတွေအရေးသွေးတွေတိုးတက်လာနိုင်နေဆိုပြီးတော့ဒီမှာပြောဆိုထားတယ်ဒီနိုင်ငံသားယင်းမြုပ်နှံမှုဝင်လာတဲ့ဒီအကောင့်ချိုးတစ်ချက်ကတော့ဗောနော်သူတို့စီကနီးပညာတွေကိုကမများရမယ်ဗောနော်ဒါပေမဲ့ဒီနီးပညာတွေကိုကမများရခြင်းတဲ့အတွက်ဒီနိုင်ငံသားယင်းမြုပ်နှံမှုတွေကိုအရန်ဖွင့်ပေးလိုက်ဖို့ကလည်းမလွယ်တဲ့အနေသားတစ်ခုဗောနော်တချို့ဒီစီးပွားရေး
ဒီမှာတပြောထားပါတယ်မြန်မာနိုင်ငံယင်းနှိမ့်မြုပ်နှံမှုကော်မရှင်တဲ့ဖွဲ့စည်းဆောင်ရွက်တာကထောင်ကူ၈၈ထောင်ကူ၈၉ဘဏ္ဍာနှစ်ကနေတဲ့၂၀၁၅ခုနှစ်ကုန်ထိပေါ့နော်နိုင်ငံသားယင်းနှိမ့်မြုပ်နှံမှုပမာဏကဘယ်လောက်ရှိလဲဆိုတာဒီမှာပြောထားတာကတော့ဒေါ်လာ၅၉ဘီလီယံကျော်ဝင်ရောက်ခဲ့တယ်ဆိုပြီးတော့ဒီမှာပြောထားတယ်လက်ရှိအချိန်ကြီးရဲ့ဝင်ရောက်ခဲ့တဲ့နိုင်ငံ
American dollar, nine billion shares of your bills with Harry. Singapore and got dollar, don't million the barber, not through the taste so money yet in the beard. A yin nitty bonner, a yin nitty gun, a yeti getting hanging out of the young and pity bonner. The young and got a dollar, chow connor said that the matted dish it them bonner. To the anya machine, if you're Netherland and got dollar, the other don't the ဒီအမေရိကန်နိုင်ငံရှိမဲ့ပေါ့နော်အမေရိကန်နိုင်ငံရှိမဲ့ဒီမှာတရုတ်ရှိမဲ့အခုစင်ကာပူပေါ့နော်စင်ကာပူနယ်သာလန်တို့ဘာလို့ရှိရဲဆိုပြီးတော့သူဒီမှာပြောထားပါတယ်စီးပွားရေးပိတ်ဆို့မှုကတဲ့အပြည့်အဝပယ်ဖြတ်မပေးသေးတဲ့အတွက်တဲ့လာရောက်ရင်းနှီးမြှုပ်နှံရဲ့မန်နီထရန်ဇီရှင်ကိစ္စမှာခက်ခဲရှိနေရပေါ့နော်အာဆီယံရဲ့ဂတိကဝတ်တွေကတဲ့အာဆီယံနိုင်ငံတွေကမြေတီနိုင်ငံမှာမဆ
ဒီနောက်တစ်ခုပြောထားတာတော့နိုင်ငံခြားယင်းနှိမ့်မြှုပ်နှံမှုပမာဏကလက်ရှိပန်းနာနှစ်ဒီဇင်ဘာလကုန်အထိမှာတဲ့အမေရိကန်ဒေါ်လာ6ဘီလီယံကျော်ရှိနေရဲ့ပေါ့နော်။စွမ်းအင်ကဏ္ဍမှာဝင်ရောက်ယင်းနှိမ့်မြှုပ်နှံမှုကဒုတိယအများဆုံးဖြစ်တယ်တဲ့။ယင်းနှိမ့်မြှုပ်နှံမှု ကုမ္ပဏီများညွှန်ကြားရေးဦးစီးဌာနကတည်ရတယ်ဆိုပြီးတော့သူဒီမှာပြောဆိုထားတယ်။အခုလိုမျိုးဒီနိုင်ငံခြားယင်းနှိမ့်မြှုပ်နှံမှုတွေကပေါ့နော်ဝင်လာတာကောင်းတဲ့အချက်တွေလည်းရှိတာပေါ့နော်။ဥပမာနည်းပညာတွေပါတယ်။ဒါပေမဲ့တချို့မှာဆိုရင်ဒီပေါ့ယင်းနှိမ့်မြှုပ်နှံမှုတွေဝင်လာတယ်။ဒါပေမဲ့လောက်ခလာစာရီမှာအလုပ်ရှင်လို့တမားမှာလည်းကြားမှာပေါ့နော်။ပြဿနာတွေလည်းရှိနေရတဲ့ရှိပါပေါ
ည်းပြန်လဲစောင့်ကြည့်ရမှာပေါ့နော်သူတို့ပြပကရင်းနှီးမြှုပ်နှံမှုဝင်လာတဲ့အခါမှာတချို့ဒီယာရူကြီးကြီးပိုင်းတွေကသူတို့ဘက်ကလူတွေကိုပဲသူတို့အနေနဲ့အသားပေးပြီးတော့သူတို့တစ်ခါလေးခေါ်လာတာကြီးလည်းအများကြီးရှိရပေါ့နော်အဲ့တော့ရင်းနှီးမြှုပ်နှံမှုဝင်လာတဲ့အခါမှာကိုဒီပြည်ရင်းကသူတွေကတော့သူတို့ကိုလိုက်မိနိုင်မဲ့ပညာရေးချင်းနေပေါ့နော်ဘလို့လို့အဲ့နေလဲဆိုတော့လည်းဒါအစိုးရဘက်ကသတ်မှတ်ပေးပြီးတော့ဒီမြင့်တင်ပေးရမယ့်အပိုင်းတစ်ခုလည်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒီနောက်ထပ်သတင်းတစ်ခုပေါ့နော်ဒီ Daily 11မှာပါတဲ့သတင်းလေးပါပဲဘိုးဘာထုတမိုးမြတ်တဲ့အိမ်ယာစီမံကိန်းအပိုင်းနှစ်ကိုတဲ့တကုံမြို့တင်မြောက်ပိုင်းမြို့နယ်မှာဆက်လက်တည်ဆောက်နေပြီးတော့တခန်းမှာအနည်းဆုံးကျက်268သိန်းရနေပြီးတော့အများဆုံးကျက်389သိန်းနဲ့ရောင်းချမယ်ဆိုတဲ့သတင်းလေးပါဘိုးဘာထုတဲ့တမိုးမြတ်တဲ့အိမ်ယာစီမံကိန်းအပိုင်းနှစ်ကိုတကုံမြို့တင်မြောက်ပိုင်းမြို့နယ်48ရပ်ကွက်မှာဆက်လက်တည်ဆောက်နေပြီးတော့အနည်းဆုံးကျက်268သိန်းရနေပြီးတော့အများဆုံး348သိန်းနဲ့ရောင်းချသွားမှာဖြစ်ပါတယ်ဒီသူကတော့ဗောနော်ဒီလော့ဆယ်မှာတော့သူစောက်နေတဲ့အခန်းပုံစံမျိုးပြောထားတာပေါ့ပြောထားတာကတော့ဒီစီမံကိန်းအပိုင်း1ရဲ့အနောက်ဘက်မှာတခါလဲစောက်လုပ်နေတာတဲ့စီမံကိန်းကြာမြင့်ခြင်းကို3နှစ်အထက်သတ်မှတ်ထားတယ်ဒီစီမံကိန်းကို Student Pay 600ကျဲဝန်းနဲ့တဲ့လေကန်တွဲ8ထက်အဆောက်အုံ10လုံးနဲ့ Student Pay 900ကျဲဝန်းနဲ့လေကန်တွဲ8ထက်အဆောက်အုံအလုံး20စုစုပေါင်းလေကန်တွဲ8ထက်အဆောက်အုံ28လုံးပါဝင်မယ်ဆိုပြီးပြောထားတာပေါ့နော်ဘောပါထုတင်မွတ်မြတ်တဲ့အင်အားစီမံကိန်းအပိုင်းနှစ်ကိုဆက်လက်ဆောက်လုပ်နေပါရဲ့တဲ့အရင်စီမံကိန်း1ထက်တခန်းကို7330စီမြင့်သွားပါတယ်အရင်စီမံကိန်း1တုံးကတခန်းကို255သိန်းနဲ့ရောင်းတဲ့အခန်းအခုဆိုရင်တော့285သိန်းတောင်ဖြစ်သွားတယ်တဲ့အရင်329သိန်းနဲ့အခု359သိန်းအထိဖြစ်သွားပါတယ်တဲ့တခန်းကိုအနည်းဆုံးကျက်268သိန်းရနေအများဆုံးကျက်389သိန်းနဲ့ရောင်းချမှာဖြစ်ပါရဲ့တဲ့အဲ့ဒီဈေးနှုန်းသတ်မှတ်ချက်ကိုလည်းတိုင်းဒေသကြီးအစိုးရအဖွဲ့ကခွင့်ပြုချက်ရပြီးသားဆိုပြီးတော့ဒီစီပင်ကအဆောင်ဌာနတာဝန်ရှိသူတူကပြောတာပါသူကတန်မိုးနဲ့အိမ်ရလို့ပြောပေမဲ့သူ့ရဲ့ဈေးနှုန်းက250ကျော်အထက်မှာရှိတယ်တချို့ဟာတွေဆိုရင်300အထက်မှာရှိရဆိုတာဒါပုံမှန်လူတန်းစားတစ်ခုကဘယ်လိုမှမဝယ်နိုင်တဲ့အခြေအနေတစ်ခုပြီးတော့အရင်စီမံကိန်းတစ်ထက်ကိုပို့ပြီးတော့ဈေးနှုန်းကြီးမြင့်သွားတာလည်းတွေ့ရပါတယ်အရင်စီမံကိန်းအတွက်ဈေးနှုန်းကမြင့်နေဆိုပြီးတော့ဝေဖန်မှုတွေရှိနေတဲ့အချိန်မှာကုန်ဒုတိယစီမံကိန်းကပေါ့နော်လူတွေဝယ်နိုင်တဲ့အမှန်တကယ်ကိုရှိလာမယ်လို့ထင်ပေမဲ့လည်းအခုချိန်မှာတော့ရှိလာတာမဟုတ်ပဲနဲ့အရင်ထက်ကိုပဲဟုတ်ကဲ့ပုံမှန်များွားပုံမြင့်သွားတဲ့အခြေအနေတခုပေါ့နော်ဒီတမိုးနဲ့အိမ်ယာဆိုပြီးတော့ဒီတကုံဘက်မှာစောင့်နေပေမဲ့သူကတကုံနေတကုံဘက်မှာလည်းဖြစ်တယ်ဒီဈေးလည်းဒီလောက်ပေးရတယ်ဆိုရင်လူကတိတ်စိတ်ဝင်စားမှုအားနေရပေါ့နော်ဒီသင်ငန်းကျွန်းတို့ဘာလို့ဘက်မှာတော့တိတ်200ဝန်းကျင်လောက်နဲ့ဒီတိုက်ခန်းနေအများကြီးရှိနေတဲ့အချိန်မှာပေါ့နော်ဒီနောက်တကုံဘက်မှာ300ကျော်လောက်ပေးပြီးတော့ဆိုတာဝယ်ယူမဲ့သူတွေနည်းပါမယ်ပေါ့ဟုတ်ပါတယ်ပြီးတော့ဒီသူတို့စောက်တဲ့ပုံစံတိုက်ခန်းရဲ့ကြန့်ခိုင်မှုအနေထားကလည်းအပြင်ကကြည့်မယ်ဆိုရင်တော့မှဒီကြန့်ခိုင်မှုကတိတ်မရှိဘူးဆိုပြီးတော့ဒီဝေဖန်မှုတွေတော့ရှိခဲ့တယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ခုကလည်းဒီ Democracy Today ပေါ့နော်ဒီမှာဆာမင်နာဆက်နှစ်မှာရွေးထားတာနော်ပြည်ရင်းလုပ်ငန်းရှင်တွေဝယ်ယူမှုကြောင့်ပေါ့နော်ကြောက်ပြူအထူးစီးပွားရေးဆိုရင်ဧရိယာမှာရှိတဲ့မြေကွက်တွေဈေးမြင့်တက်နေရဲဆိုတဲ့တဲ့မှာဒါကတော့ဒီအစိုးရဒီရှေ့လာလောက်ကပဲပေါ့နော်သူဒီကြောက်ပြူစီးပွားရေးဆောင်ကိုလွတ်တော်မှာပြန်ဆမယ်ဆိုပြီးတော့ပြောလိုက်တဲ့နောက်မှာဒီစီမံကိန်းပြန်ဆတော့မှာဖြစ်တဲ့အတွက်ဒီပတ်ဝန်းကျင်ကအင်ယာဈေးတွေပေါ့နော်ဈေးနှုန်းတွေပေါ့နော်ဒီမြေကွက်ဈေးနှုန်းတွေမြင့်တက်သွားနေတာဖြစ်ပါတယ်ဒီစီမံကိန်းကိုတဲ့2015ခုနှစ်နိုဝင်ဘာလအတွင်းမှာတဲ့တအေကကိုနေရာဒေသအလိုက်တဲ့ပြန်မြအပေါ့နော်ဒီ730ကနေတဲ့750ဝန်းကျင်သာရှိတယ်ပေါ့နော်ဒါပေမဲ့အခုဇန်နဝါရီလအတွင်းမှာတော့ဒီပြည်ရင်းလုပ်ငန်းရှင်တွေရဲ့ဝယ်ယူမှုကြောင့်လည်း730ကနေ780ဝန်းကျင်ထိမြင့်တက်သွားတယ်ဆိုပြီးတော့ဒီကြောက်ဖွံ့မြို့ကန်ဒေသခံတို့ကဒီမှာပြောထားတာပါစီမံကိန်းတည်ဆောက်ဖို့တဲ့လွှတ်တော်မှာ2015ခုနှစ်ဒီဇင်ဘာ29ရက်နေ့ကအတည်ပြုလိုက်တာပါဒီနောက်မှာပေါ့နော်ရန်ကုန်ကလုပ်ငန်းရှင်တွေဒေသတွင်းလုပ်ငန်းရှင်တွေကစီမံကိန်းတည်ဆောက်မဲ့နေရာတွေမှာတဲ့ဇက်တိုက်ဝယ်ယူမှုများနေရယ်ပေါ့နော်ဒါကမြန်မာနိုင်ငံရဲ့အခြေအနေကဝယ်ယူမှုများပြီဆိုလို့ရှိရင်ဈေးကလိုက်တက်လာတဲ့အခြေအနေတစ်ခုပေါ့နော်အဲ့ဒီဟာကလည်းပုံမှန်လို့ဖြစ်နေတာပေါ့နော်ဒီဇန်နဝါရီ15ရက်နေ့မှာတဲ့စည်ရင်းနေအရာပေါ့နော်ဆက်မှုဆောင်စီမံကိန်းတိစောက်မဲ့မင်းပြင်းချောင်းဝရေနံတောင်ချေးရွာနီးဝင်းကျင်နေမှာတဲ့မြေဧက61ဧကပေါ့နော်အိမ်ယာဖွံ့ဖြိုးမှုတိစောက်မဲ့မင်းတက်တာ
candy နဲ့ ကတ်တပြေ ကြေးရွာ ပိုင်း နေ မှာ တဲ့ A က 22 A က စိတ်ကန်း တီ ဆောင် မဲ့ တစ်ပုတ် တောင် အနီး ဝန်း ကျင် မှာ 15 A က ဝယ် ယူ ထား တယ် ဆို ပြီး တော့ ဒီ ကြေးရွာ အုပ်ချုပ် ရေး က မြေ ကွက် ပေါ့ နော် အကျိုး ဆောင် တွေ ဆင်း ရေး ရ တဲ့ တိရ တာ အယောင် ဝယ် ဖြစ် နေ တဲ့ မြေ ကွက် နေရာ တွေ ပေါ့ နော် စီမံ ကိန်း လုပ် မဲ့ နေရာ တွေ မှာ အယောင် ဝယ် ဖြစ် နေ ရ ပါ ဝယ် ယူ ထား တဲ့ မြေ ကွက် တွေ ဟာ တဲ့ လေယာ မြေ 32 A က နဲ့ ကြံ့ မြေ တွေ က ပေါ့ နော် မြေ လွတ် မြေ ရိုင် ဥယျာဉ် မြေ တွေ ဖြစ် ပြီး တော့ တဲ့ ပြင်း မြတ် အား ဖြစ် ဆက်တဲ့ငါတွေကြက်သိန်း20ဝန်းကျင်ရှိရဲဆိုပြီးတော့ဒါပြောဆိုထားတာလေးလည်းရှိပါတယ်ဒါကတော့ဒီ6ဖြူအထူးစီးပွားရေးဆောင်ကတော့ဒီလွှတ်တော်မှာပေါ့နော်ပြည်အောင်စုလွှတ်တော်မှာထောက်ခံမဲ့၄ရာ၂၄မဲ့ကန့်ကွက်မဲ့၂၃မဲဈာနေ၂မဲနဲ့2050ဒီဇင်ဘာ29ရက်နေ့ကဒီစီးပွားရေးဆောင်ကိုပြန်စဖို့အတွက်ဒီလွှတ်တော်ကအတည်ပြုပေးလိုက်တာဖြစ်ပါတယ်ဒီအတည်ပြုပြီးနောက်မှာတော့အခု ဒီကွက်စီတွေကမြင့်တက်နေတာလေဖြစ်ပါတယ်ဒါတော့ထုံးစံလို့ဖြစ်နေပြီပေါ့နော်ဟုတ်ကဲ့နောက်ထပ်တဲ့သတင်းတစ်ခုပါဟုတ်တဲ့သတင်းတစ်ခုနည်းနည်းဒီညမဒီစံတော်တရားသတင်းတစ်ခုရွှေထားပါရှင်ဟုတ်သူကစာမျက်နှာ၃မှာပါတဲ့သတင်းလေးပေါ့နော်ဒီလက်ဗရန်မှာဖမ်းဆီးကန်ကြောင်းသားတွေနဲ့ဝင်းရံပြည်သူတွေရဲ့အမှုကိုပေါ့နော်တရားလူပြတ်တက်တဲ့ရဲအုပ်ရဲလင်းနိုင်လင်းလဲထွက်ဆိုခ
ပြတက်သေးတဲ့လက်ဗရန်မြို့နယ်ရဲစခန်းကရဲအုပ်ရဲလင်းနိုင်ကိုဆက်လက်စစ်ဆေးမေးမြန်းခဲ့တဲ့အခါမှာသူဟာရုံးရှိမှလိန်လယ်ထွက်ဆိုခဲ့တာကြောင့်အရေးယူပေးဖို့ဆွဆွဲခံရသူတွေရဲ့ရှင်နေဥလာမျိုးကပေါ့နော်သူကဒီတရားဆွဲဆိုဖို့သူကလျှောက်ထားခဲ့တယ်ဒါပေမဲ့ဒီတရားဆွဲဆိုဖို့လျှောက်ထားတာကိုတရားရီတရားရုံးကလည်းပယ်ချခဲ့လိုက်တာပါဒီနေ့တဲ့ရဲအုပ်ရဲလင်းနိုင်ကိုစစ်တော်ကျွန်တော်ကမေးတယ်တဲ့အခင်းဖြစ်တဲ့နေ့2015မလ10ရက်တုန်းကတဲ့ပုံမှတလေးလေးထုတ်ပြန်ထားတာရှိလားဆိုပြီးမေးလိုက်တော့ရှိရလို့ဖြေတယ်တဲ့တက်သေးပြနိုင်လားဆိုတော့မပြနိုင်ဘူးတဲ့အဲ့ဒါဆိုရင်အရင်လိုတဲ့ရဲမှုဖုံးပြင်ထွက်ဆိုတုန်းကအဲ့ဒီကအမိန်ထုတ်ပြန်ထားတာမရှိဘူးလို့ပြောတယ်တဲ့ရဲမှုကတမျိုးထွက်တယ်။နေတိုင်းရဲအုပ်ရဲလင်းနိုင်ကတမျိုးထွက်တယ်။ဒါကြောင့်ရုံးရှိမှလိန်လေထွက်ဆိုမှုနဲ့အရေးယူပေးဖို့သူကနေပြီးတော့ရှောက်လွှဲချက်တင်ခဲ့တာတဲ့။အဆိုပါရုံးချင်းမှာတရလိုရဲမှုဖုံးမြင်ရာစစ်ဆေးခဲ့ပြီးစစ်ဆေးချက်တွေကိုတဲ့ဥပဒေဝန်ထမ်းကပြန်ရှင်းမေးခွန်းမေးမြန်းခဲ့ရမှာတော့တရလိုပြတ်သက်သေးလက်ဘရန်မျိုးနဲ့ရဲစခန်းကရဲအုပ်ရဲလင်းနိုင်ကဆက်လက်စစ်ဆေးခဲ့တာပါ။ဒီရုံးချင်းမှာဝင်းရံပြည်သူတူဦးဖြစ်တဲ့ကိုပူပူမျိုးကိုတဲ့ကျမရဲ့အခြေအနေရအာမခံရှောက်ထားခဲ့တယ်တဲ့။ဒီရုံးချင်းကိုလည်းနောက်တစ်ပတ်ရုံးချင်းဖေဖော်ဝါရီ9ရက်နေ့ကိုထပ်ပြီးတော့ချင်းဆိုလိုက်တယ်ဆိုပြီးတော့သူကအဲစနောကျင်းရေးသားတာပေါ့နော်ဟုတ်မနော်ဒီမှာသူ့ရဲ့ဆူဆွဲချက်ကလင်းလေထွက်ဆိုရဲဆိုတာကိုအတိအကျဖြစ်နေရတာ ਨੇ ဘာဖြစ်လို့တရားရုံးကပယ်ချလိုက်လဲဆိုတာကိုလည်းတစ်ချက်ပြန်ပြီးတော့ကြည့်ရမယ်အနေထားတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံရဲ့တရားစီရင်စနစ်ကအခုချိန်ထိပေါ့နော်လွဲမှားနေတဲ့စနစ်တည်ရှိနေသေးရဲဆိုတာလည်းဒါကသက်တည်ပြနေတာဖြစ်ပါတယ်နောက်ထပ်ကတော့မှာကာတွန်းလေးနဲ့ပိတ်တဲ့အစီအစဉ်လေးပါဟုတ်ကဲ့ကာတွန်းကိုတော့ဒီ voice ကကာတွန်းလေးပေါ့နော်သူတယောက်ကသတင်းစာဖတ်နေရပါသူကသတင်းစာဖတ်နေနေပြောပါတယ်နေထိုင်လောက်ကန်စားတော့ရတာတဲ့လုံခြုံမှုမရှိတော့သလိုပါပဲတဲ့အဲ့ဒါကိုတစ်ဖက်ကလူကပေါ့နော်နိုင်ငံသားသွားပြီးအလုပ်လုပ်နေတဲ့သူတွေကိုပြောတာလားတဲ့ဆိုတော့ဟိုလူကမဟုတ်ဘူးဆိုတဲ့ညာပေါ့နော်ကိုကိုကိုပြောနေတာကွာဆိုပြီးတော့ဒါပြောဆိုထားတာဒါဒီလက်ရှိနိုင်ငံထဲမှာပေါ့နော်လုံခြုံမှုမရှိတော့တဲ့အနေအထားတရက်ကိုသူထောက်ပြတာပါဒီပြပမှာသွားပြီးအလုပ်လုပ်တဲ့သူတွေကတော့လုံခြုံမှုမရှိရဲ့ဟာရှိရဲ့ကိုနိုင်ငံကကာကွယ်မပေးနိုင်တဲ့အခြေအနေတခုရှိရဲ့ပေါ့နော်အဲ့ဒီဟာကိုဒီဘက်ကလူကရှင်ညုံးမိမဲ့သူပြောချင်တာကတော့ကိုယ်နိုင်ငံထဲမှာပဲကိုမလုံခြုံတော့တဲ့အခြေအနေတွေကိုဒါကာတွန်းဆရာကတည်ရောထားတာဖြစ်ပါတယ်။ဟုတ်ကဲ့ဒီကာတွန်းလေးနဲ့ပဲဒီနေ့ထွက်ရှိတဲ့သတင်းစာပေါ်ကစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုဒီမှာပဲရန်နာလိုက်ပါတယ်။ဒီ VP ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။